ကျင်းချင်းရင်းနဲ့ပတ်သက်ပြီးအစိုးရအနေနဲ့မြေတန်းတကားဖွင့်ထားတယ်လို့အော်တိုဘန်20 ไอ้တော့ဒီအတွက်စပါးမှာဆိုရင်ကြောင်းကြောင်းမရှိနဲ့ဒီဒါရဲ့တော့လမ်းကြောင်းပေါ့เนาะဒီနေရာကိုလမ်းဖွင့်ပေးတဲ့အတိုင်းလာဖို့လိုတယ်ပေါ့เนาะအစိုးရအနေနဲ့ကျွန်တော်ငញ្ញိုင်းတကားဖွင့်ထားတယ်ဆိုအဲ့တော့အေကောင်းဆောင်အနေနဲ့တကယ်တွဲဆုံဆွေးနွေးပြီးတော့ဟိုအဖြေရှာတဲ့ငញ្ញိုင်းလမ်းစဉ်ပေါ့เนาะငញ្ញိုင်းလမ်းစဉ်ကိုတကယ်လိုလားမလိုလားဘူးဒါသူတို့ကိုယ်တိုင်ပြန်ဆ
ဒီလိုမျိုးရှင်ပြမယ်အန်ဒီပါတီကိုယ်စားလှယ်လောင်း၃ခုအေကဖန်ဆီးမှုနဲ့ပတ်သက်ပြီးရွေးကောက်ပွဲလမ်းကြောင်းကိုပြတ်ပြအောင်မလုပ်သင့်ဘူးလို့သူကဆက်ပြောပါတယ်ဒီရွေးကောက်ပွဲမှာလူစုကသူ့ရဲ့ကိုယ်စားလှယ်ကိုသူ့ကိုယ်တိုင်တင်ပြနိုင်တဲ့အခွင့်အရေးရလာဖို့ကျွန်တော်တို့ဆက်စုနေတဲ့အခြေအနေတော့စောင့်ဆိုင်းခဲ့ရတယ်အနေအထားဖြစ်ပါဆိုလိုတာကကျွန်တော်တို့တစ်စင်းပြီးတစ်
အများကြီးပေါ့နော်ပြစ်ဆက်ခဲ့ရတဲ့အနေအထားရှိပါတယ်အဲ့တော့ဒီမိုကရေစီကိုကျွန်တော်တို့တလေးတစားရှိဖို့ပြည်သူလူထုရဲ့ကိုယ်ပိုင်ပေါ့နော်ရွေးချယ်ပိုင်ခွင့်ကိုအလေးထားဖို့ပေါ့နော်အဲ့တော့ဒီလမ်းကြောင်းကိုကြပြမလုပ်ဖို့ဒါလေးတွေတော့ကျွန်တော်တို့ပြောချင်တယ်မြို့သားဒီမိုကရေစီဖွဲ့ချုပ်ပါတီဝင်တောင်ကုတ်ကိုယ်စားလှယ်လောင်း၃ကိုဖမ်းဆီးထားတယ်လို့ရခိုင်တပ်တော် A ကအော်တိုဘတ်19ရက်နေ့ညပိုင်းကအတီးပြုတ်ထုတ်ပြန်ခဲ့ပြီးမတရားဖမ်းဆီးထားတဲ့နိုင်ငံရေးသမားတွေအပြစ်မဲ့ရခိုင်ပြည်သူတွေ ရင်းချမ်းရေးအတွက်ဆန္ဒပြတောင်းဆိုတဲ့ကြောင်းသားတွေကိုမြန်ဆုံးပြန်လှုပ်ပေးရင်ကိုယ်စားလှယ်လောင်း၃ကိုပြန်လှုပ်ပေးမယ်လို့ထုတ်ပြန်ကြမှာဖော်ပြပါတယ်။ဒါအပြင် NLD ဖွဲ့ဝင်တချို့ဟာရခိုင်တော်လိုင်းကိုဖျက်ဆီးနေကြောင်းအနေဒီနိုင်ငံရေးသမားတွေဟာရခိုင်ပြည်သူလူထုပေါ်ကျွလွန်နေတဲ့စိတ်ရာဇဝတ်မှုတွေကိုလွှတ်တော်မှာနှုတ်ဆက်နေကြောင်းအေအေရဲ့ထုတ်ပြန်ချက်မှာဖော်ပြပါတယ်။နိုင်ငံရေးလေလာသုံးသက်သူဦးမမောင်စိုးကတော့စိုးရနဲ့အေအေကြားတွေ့ဆုံဆွေးနွေးမှုမလုပ်နိုင်သေးတဲ့တွေရခိုင်ပြည်နယ်မှာဒုက္ခတွေပိုဆိုးနေမယ်လို့သုံးသပ်ပါတယ်။
mari hand article pilla nine, so be goes a long, mianzo, pian lope, downso tabarek, yeah?